သာသနာတော်နေ့2564နှစ်မြန်မာတက္ကရာ1383ခုနှစ်ခရစ်နှစ်21ရက်4လ2021ဗုဒ္ဓဟူးနေ့ရန်ကုန်တိုင်းဒဂုံမြို့သစ်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရွှေဝဝင်းကျောင်းမဂုတ်ပတ္တနာဓမ္မရိပ်သာကြီးအတွင်သတင်းသုံးတော်မူကြကုန်သောဖရာအမှုပြုသောတန်ဃာတော်အရှင်သူမြတ်တို့ဤသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့ကိုအာယုံပြု၍မိမိတို့တတ်ဆွမ်းသမျှစွမ်းခဲပွဲဘောဇဉ်တို့ကိုစက္ကလှူဒန်းပူဇော်ကြသည့်အလှရှင်အလှမမိသားစုပေါင်းတော်ကောင်းများကတော့လွန်လီခဲ့သော6လခန့်ကကွယ်လွန်နေစာရောက်ခဲ့သောအနန္တခိုင်ဝင်ကျေးဇူးရှင်ဖခင်ကြီးဦးကျော်ဝင်းခေါ်ညိုဝင်းအမျိုးသားစာပေပထမစုရနှင့်လွန်လီခဲ့သော18နှစ်ခန့်ကကွယ်လွန်နေစာရောက်ခဲ့သောအနန္တခိုင်ဝင်ကျေးဇူးရှင်မိခင်ကြီးဒေါ်ရီခင်တို့အားအထုရည်စု၍အလှဒါယကာကြီးဦးအောင်ကြီးအလှဒါယိကာမကြီးဒေါခင်သီရာဝင်းမိသားစုအပေါင်းတော်ကောင်းတို့မှရွှေဝဝင်းကျောင်းမဟုတ်ပတ္တနာဓမ္မရိပ်သာကြီးအတွင်သတင်းသုံးတော်မူကြကုန်သောဖရာအမှုပြုသောတန်ဃာတော်ရှင်သူမြတ်တို့၏သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့ကိုအာယုံပြု၍အာယုံစွမ်းအာယုံချိုးပွဲနေစွမ်းနေချိုးပွဲရှိမှန်းလျက်လူတော်ငွေ9000ကျပ်ဆရာတော်နဝကမ္မလူတော်ငွေ1000ကျပ်ကျောင်းတိုက်တန်ဃာနဝကမ္မလူတော်ငွေ2000ကျပ်စုစုပေါင်းလူတော်ငွေ8000ကျပ်နှင့်သင်္ကန်းပရိခေယအစုံသင်္ကန်းချင်းတို့ကိုစက္ကလှူဒန်းပူဇော်ကြတာဖြစ်ပါတယ်ယနေ့အလှရှင်အလှမမိသားစုပေါင်းတော်ကောင်းတွေကတော့ဝဇင်များအွန်လိုင်းတရားကိုစတင်ပြီးတော့ဟောတဲ့အချိန်ကလေးကပထမဦးစွာဦးဖြာဖြာထူးထူးခြားခြားဆိုသလိုအွန်လိုင်းကနေတရားနာပြီးတော့လာရောက်လှူဒန်းပူဇော်တဲ့အလှရှင်အလှမမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်ဒီကနေ့အလှရှင်အလှမမိသားစုတွေမိမိတို့တတ်ဆွမ်းသမျှလှူဒန်းပူဇော်ထားသောကုသိုလ်ကောင်းမှုနှင့်ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတူတူချင်းချင်းလူရင်ဟောပြပေးပါမယ်။တနေ့သုံးကလက်ခုပ်တီးတရားတော်လို့မှတ်သားထားလိုက်ပါ။အလူရှင်အလူမမိသားစုအပေါင်းတော်ကောင်းတို့နှင့်ဤတရားဒေသနာကိုနာယူကြည်ညိုနေကြကုန်သောခொနည်းသားသမီးဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဒီတရားဒေသနာကိုမဟောကြမနာကြခင်အနုမောဒနာတရားလေးတူတူဟောပြပေးပါမယ်ဒီတရားလေးမဟောခင်ခေတ္တခဏမေတ္တာပို့တာသောခါထာဖြင့်ဓမ္မသဘင်စတင်လို့ဖွင့်လိုက်ပါမယ်အာယုန်တစ်ပါးစိတ်မသွားပဲနာယူကြည်ညိုကြရအောင်ဒုက္ခပတ္တာသနေဒုက္ခဘယပတ္တာသအနိဗ္ဗယသောကပတ္တာသနေသောကဟွန်တုတပိပိပါဏိနောဒုက္ခပတ္တာသဆိုရင်သောကဗျာပါရတို့နှင့်ဆင်းရဲဒုက္ခကြာရောက်၍နေကြလေကုန်သောတပိပိကျွင်းမဲ့ဥသောအလုံးစုံလီဖြစ်ကုန်သောပါဏိနောအလှဒါယကဤဥအောင်ကြီးအလှဒါယိကမဤဒေါခင်သီရာဝင်းနှင့်မိသားစုအပေါင်းဤတရားဒေသနာကိုနာယူကြည်ညိုနေကြကုန်သောခொနည်းသားသမီးဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဤတရားဒေသနာကိုနာယူကြည်ညိုနေကြကုန်သောခொနည်းသားသမီးဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်နေဒုက္ခစာကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတုမုတ်ချမသွေဖြစ်ကြပါစေကုန်သတည်းဘယပတ္တာသကြောက်လန့်မအေးအဘိဘိနှင့်တွေးကြုံ၍နေကြလေကုန်သောသဗ္ဗိပိကျွေးမဲ့ဥသောအလုံးစုံလေးဖြစ်ကုန်သောဘာနီနောကွယ်လွန်နေစာရောက်ခဲ့သောအနန္တခိုင်ဝင်ယေရှုရှင်ဖခင်ကြီးဦးကျော်ဝင်းခေါ်ဦးညိုဝင်းအမျိုးသားစာပေပထမစုရဖခင်ကြီး6လပြည့်အားအထူးရည်စုလေးရ၎င်းလွန်လီခဲ့သော18နှစ်ခန့်ကဘဝတစ်ပါးပြောင်းသွားကွယ်လွန်နေစာရောက်ခဲ့သောအနန္တဂိုင်းဝင်ကျေးဇူးရှင်မိခင်ကြီးဒေါ်ရီခင်တို့အားအထူးရည်စု၍၎င်း
မိမိတို့တတ်ဆွမ်းသမျှလှူဒန်းပူဇော်ကြကုန်သောအလုဒာယကာယီဥအောင်ကြီးအလုဒာယိကာမယီဒေါခင်သီရာဝင်းနှင့်မိသားစုအပေါင်းဤတရားဒေသနာကိုနာယူကြည်ညိုနေကြကုန်သောခொနည်းသားသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်နိဗ္ဗေယသာဘေးရန်ခတ်သိမ်းမှလည်းကင်းငြိမ်းကြကုန်သည်ဟွန်းတို့မုတ်ချမသွေးဖြစ်ကြပါစေကုန်တည်းတောကပတ္တသာဆိုရင်တောကဗျာပါရသို့ကြာရောက်၍နေကြလေကုန်သောသဗ္ဗေပိကျွင်းမဲ့ဥဒ္ဒောအလုံးစုံလေးဖြစ်ကုန်သောဘာနီနောအလုဒာယကာယီဥအောင်ကြီးအလုဒာယေကမယီဒေါခင်သီရာဝင်းနှင့်မိသားစုအပေါင်းဤတရားဒေသနာကိုနာယူကြည်ညိုနေကြကုန်သောခொနည်းသားသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်နေသောကသာသောကခတ်သိမ်းမှလည်းကင်းငြိမ်းကြကုန်သည်ဟွန်းတို့မုတ်ချမသွေးဖြစ်ကြပါစေကုန်တည်းဟွန်တို့ယခုဆိုအပ်တဲ့သစ္စာစကားနှင့်ပို့လိုအပ်တဲ့မေတ္တာဓာတ်အရှိန်ဝါကြောင့်အချိန်မကြာကိုယ်စီကိုငှချမ်းမာချမ်းသာ၍ဝမ်းသာတော်မူနိုင်ကြပါစေကုန်တည်းကဲဒီကနေ့အလုဒာယကာယီဥအောင်ကြီးအလုဒာယိကာမယီဒေါခင်သီရာဝင်းမိသားစုတွေနဲ့ဤတရားဒေသနာကိုနာယူကြည်ညိုနေကြကုန်သောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားနုမောဒနာတရားစကားလေးတူတူချင်းချင်းလူရင်းဟောပြပေးပါမယ်။တနေ့သုံးကလက်ခုပ်တီးတရားတော်လို့မှတ်သားထားလိုက်ပါ။အဲ့တော့ဒီတရားကလေးကတော့ဖြင့်ရွှေရည်ဆောင်ဆရာတော်ဘုရားကြီးအဆုံးအမဩဝါဒလို့ဒီလိုဥစဉ်များမှတ်သားခဲ့မိပူပါတယ်။ရွှေဆောင်ဆရာတော်ဘုရားကြီးကဆုံးမခဲ့တဲ့အဆုံးအမလေးကိုတူတူချင်းချင်းလိုရင်းပြောပြပေးသွားမှာဖြစ်ပါတယ်ဒီနေ့လူရှင်အလူမမိသားစုပေါင်းတော်ကောင်းမြတ်ဟာဝယ်လွန်နေစရောက်ခဲ့သောမိဘနှစ်ပါးအားအထူးရည်စူး၍လူတန်းပူဇော်ကြတာဖြစ်ပါတယ်ဝယ်လွန်နေစရောက်ခဲ့တဲ့မိဘနှစ်ပါးကိုအထူးရည်စူးပြီးတော့လူတန်းပူဇော်ကြသည်မိဘကျေးဇူးဆက်သောအပြင်လှူဒန်းကြတဲ့အလှရှင်အလှမမိသားစုတွေဖြစ်ပါတယ်အဲ့တော့မိဘကျေးဇူးဆက်တယ်ဆိုတာကတော့ဖြင့်လောကကြီးမှာကျေးဇူးကြီးမားပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေထဲမှာမိဘလောက်ကျေးဇူးကြီးမားတဲ့ပုဂ္ဂိုလ်မရှိပါဘူးဘယ်သူကပဲကျေးဇူးပြုအဲ့ဒီလိုကျေးဇူးပြုနိုင်တာဟာမိဘနှစ်ပါးကမွေးပေးသည့်အတွက်ကြောင့်သာလင်ကျေးဇူးပြုခွင့်ရကြတာဖြစ်ပါတယ်ဒါကြောင့်လောကကြီးမှာကျေးဇူးအကြီးမားဆုံးပုဂ္ဂိုလ်ဟာမိဘနှစ်ပါးလို့ပြောရင်လည်းပဲမှားမယ်မထင်ပါဘူးကျေးဇူးကြီးမားဆုံးဖြစ်တဲ့အနန္တဂိုင်းဝင်ကျေးဇူးရှင်မိခင်ဖခင်တို့အားအထူးရည်စူးပြီးတော့ဆက်ကလှူဒန်းတဲ့ပွဲဖြစ်ပါတယ်တနည်းအားဖြင့်မိဘတို့ရဲ့လူရင်းဆန္ဒကိုဖြည့်ဆည်းတဲ့ပွဲဖြစ်ပါတယ်အေးမိဘတွေဟာတို့တွေကွယ်လွန်နေစာရောက်သွားရင်တောင်မှတို့တွေကိုအကြောင်းပြုပြီးတော့ကောင်းမှုကုသိုလ်တွေပြုကြလိမ့်မယ်လို့မျှော်လင့်တယ်အဲ့ဒီမျှော်လင့်ချက်ကိုဒီကနေ့လူရှင်လူမာမိသားစုတွေကမျှော်လင့်ချက်ကိုဖြည့်ဆည်းသောအဖြစ်အခုလိုကုသိုလ်ကောင်းမှုတွေကိုပြုလုပ်တာဖြစ်တယ်အေးဒါကြောင့်ဒီလိုကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတဲ့လူရှင်လူမာမိသားစုအပေါင်းတော်ကောင်းတို့နဲ့ခொနည်းသားသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားရွှေဆောင်ဆရာတော်ဘုရားကြီးရဲ့အဆုံးအမကလေးဆရာတော်ဘုရားကြီးဆုံးမထားတာကတော့တနေ့သုံးကလက်ခုပ်တီးငါရည်ဟင်းအမျက်စာရည်အေးခါကားတော့တောင်ဝီသုံးချောင်းထောက်အန္တရာယ်ကင်းပြောင်းနိဗ္ဗာန်ရောက်ရွှေဆောင်ဆရာတော်ဘုရားကြီးဆုံးမထားတဲ့အဆုံးအမဩဝါဒကလေးတနေ့သုံးကလက်ခုပ်တီးငါဟင်းအမျက်စာရည်အေးအခါကားတော့တောင်ဝီသုံးချောင်းထောက်အန္တရာယ်ကင်းပြောင်းနိဗ္ဗာန်ရောက်အန္တရာယ်တွေလည်းကင်းပြောက်ခြင်းနဲ့နိဗ္ဗာန်ကိုလည်းရောက်ခြင်းနဲ့ဆိုရင်ရွှေဆောင်ဆရာတော်ဘုရားကြီးကဖရာအလိုတော်ကြရရှင်ကိုရောမြတ်ကြီးရဲ့ဆုံးမတွေကနေပြီးထုံနှုတ်ပြီးဆရာတော်ဘုရားကြီးကပြန်လေပြီးတော့ထပ်ဆင်ပြီးတော့ဆုံးမထားတာတနေ့သုံးကလက်ခုပ်တီးရမယ်အလုဒာယိကာမယီဒေါခင်သီရာဝင်းတို့မိသားစုတွေဤတရားဒေသနာကိုနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတွေတနေ့သုံးကလက်ခုပ်တီးရမယ်တဲ့တနေ့သုံးကလက်ခုပ်တီးဆိုတာကဘာပြောတာလဲတနေ့သုံးက
တနေ့3ချိန်တိုင်အောင်ဖျားရှိခိုးရမယ်တနေ့3ချိန်ဖျားရှိခိုးမယ်ဆိုတော့မနေ့ခင်မိုးလင်းအိယာထတစ်ချိန်ညအိယာဝင်တစ်ချိန်နေ့လည်ခင်းတစ်ချိန်တနေ့ကိုဖျားဥ3ချိန်ချရမယ်ဖျားရှိခိုးတနေ့3ချိန်ဖျားရှိခိုးရမယ်လို့ဒီလိုဆိုလိုတာမနေ့တစ်ချိန်မနေ့အိယာထတစ်ချိန်ညအိယာဝင်တစ်ချိန်နေ့လည်ခင်းမှာတစ်ချိန်အဲ့ဒီလို3ချိန်တိုင်အောင်တဲ့ဖျားရှိခိုးတာမျိုးကိုတနေ့3ခါလက်ခုပ်ဒီလို့ဒီလိုဆိုလိုတာဖြစ်ပါတယ်အေးဒါကြောင့်ဒီကနေ့အလူဒါယကာကြီးဥအောင်ကြီးအလူဒါယကာမကြီးဒေါခင်သီရာဝင်းတို့မိသားစုတွေနဲ့ဤတရားဒေသနာကိုနာယူကြည်ညိုနေကြတဲ့ဓမ္မမေဆွေတရားနာပရိသတ်တွေတနေ့3ခါလက်ခုပ်ဒီနိုင်ကြပါစေလို့ဦးဇင်းကဆန္ဒပြုပါတယ်နောက်ဒုတိယဩဝါဒကဘာလဲဆိုရင်ငါးဟင်းအမြဲစားငါးဟင်းအမြဲစားဆိုတာကတော်ကောင်းများကြိုက်တဲ့ငါးဟင်းကိုပြောတာမဟုတ်ဘူး၅ပါးသီလလုံအောင်စောင့်ထိန်ရမယ်ဒါကိုဆိုလိုတယ်ရွှေဆောင်ဆရာတော်ဘုရားကြီးကငါးဟင်းအမြဲစားဆိုတာကငါးဟင်းတွေကြီးအမြဲစားခိုင်းတာဟာတော်ကောင်းများကြိုက်နေတဲ့ငါးဟင်းတွေကြီးပဲချက်စားခိုင်းတာမဟုတ်ဘူးတဲ့၅ပါးသီလလုံအောင်စောင့်ထိန်ညာလို့ဒီလိုဆိုလိုတာဖြစ်ပါတယ်အေး၅ပါးသီလလည်းလုံအောင်စောင့်ထိန်ညာရမယ်ငါးဟင်းအမြဲစားရည်အေးခါကတောက်ဆိုတာကတော့မေတ္တာရည်ဒီခဏခဏတောက်သုံးပေးရမယ်မေတ္တာခဏခဏပို့ပေးရမယ်အတတ်နိုင်ဆုံးမေတ္တာလေးပို့ပေးကြတယ်မေတ္တာလေးပွားများပေးရမယ်အဲ့ဒီလိုမေတ္တာလေးများများပွားများပေးမယ်ဆိုရင်အဲ့ဒါမေတ္တာရည်အေးအကျဉ်းချင်းခါကတောက်တယ်လို့ခေါ်ပါတယ်ရည်အေးခါကတောက်တောင်းဝီ3ချောင်းထောက်တောင်းဝေ3ချောင်းထောက်ဆိုတာကမမြဲခြင်းလို့ခေါ်တဲ့အနိစ္စလက္ခဏာဆင်းရဲခြင်းလို့ခေါ်တဲ့ဒုက္ခလက္ခဏာအစိုးမရခြင်းကိုမပိုင်ကိုပြုပြင်ခြင်းတို့ပြုပြင်လို့မရခြင်းလို့ခေါ်တဲ့အနတ္တလက္ခဏာမမြဲတာကအနိစ္စဆင်းရဲတာကဒုက္ခအစိုးမရခြင်းမမြဲတာကလေးကအနိစ္စဆင်းရဲတာကလေးကဒုက္ခအစိုးမရကိုမပိုင်ကိုပြုပြင်ခြင်းတို့ပြုပြင်လို့မရတာလေးကအနတ္တနေ့စဉ်အလုဒါယကာကြီးဦးအောင်ကြီးအလုဒါယကာမကြီးဒေါခင်သီရာဝင်းတို့မိသားစုတွေကအမျက်မပြတ်မိမိတို့တတ်စွမ်းသမျှမေတ္တာတရားတွေပွားများပေးရနေ့စဉ်အမျက်မပြတ်ဝိပဿနာတရားတွေကိုရှုမှတ်ပွားများအားထုတ်ပေးရမယ်အမြဲမပြတ်ဝိပဿနာတရားတွေကိုရှုမှတ်ပွားများအားထုတ်ပြီးတဲ့တရားနှလုံးသွင်းရမယ်တဲ့ဘယ်လိုနှလုံးသွင်းရမလဲဆိုရင်ခန္ဓာဉာဏ်စိုက်ပြီးတော့တရားအလုပ်တွေကိုကြိုးစားပြီးတော့အားထုတ်တော်မယ်ဆိုရင်ထိုင်မုံထိုင်ဤဣရိယာပုတ်တွေကိုပြင်းမိမိစိတ်တိုင်းညကြိုက်တယ်လို့ထိုင်နှစ်သက်တယ်လို့ထိုင်ဘယ်လိုပဲထိုင်မုံထိုင်ဤကအရေးမကြီးဘူးသေးသေးချာကြနာထိုင်ပြီးဆိုရင်တဲ့နှာခေါင်းထဲမှာဝင်လာတဲ့လေကလေးနဲ့ထွက်သွားတဲ့လေကလေးကိုကြည့်ပြီးတော့ဝင်လေကလေးဖြစ်တဲ့အခါမှာဝင်လေလို့ရှုမှတ်နှလုံးသွင်းရမယ်ထွက်လေကလေးဖြစ်တဲ့အခါမှာလည်းပဲထွက်လေလို့ရှုမှတ်နှလုံးသွင်းရမယ်ဝင်လေဖြစ်တိုင်းရှုမှတ်နှလုံးသွင်းထွက်လေဖြစ်တိုင်းရှုမှတ်နှလုံးသွင်းအဲဒီလိုရှုမှတ်နှလုံးသွင်းနေရင်တဲ့ဝင်လေကလေးကလည်းဖြစ်ပြီးပြတ်တယ်ဆိုတော့မမြဲလို့အနိစ္စအဲဒီလိုအနိစ္စတရားတွေမှန်သမျှကဖြစ်လိုက်ပြက်လိုက်ဆိုတော့ဆင်းရဲနေလို့ဒုက္ခအဲဒီဒုက္ခတရားတွေအလုံးကမကြုံညင်ပါဘူးမတွေ့ကျင်ပါဘူးဆိုလို့မရဘူးကိုပြုပြင်ခြင်းတို့ပြုပြင်လို့မရဘူးကိုပြောင်းလဲခြင်းတို့ပြောင်းလဲလို့မရဘူးကိုအလိုလည်းမလိုက်ပါဘူးကိုအကြိုက်လည်းပဲမဆောင်ပါဘူးဘာဖြစ်လို့လဲကိုမပိုင်လို့အဲဒီလိုကိုမပိုင်တဲ့သဘောတရားကိုအနတ္တလို့ခေါ်ပါသည်ခန္ဓာဉာဏ်စိုက်ပြီးတော့တရားအလုပ်တွေကိုကြိုးကြိုးစားစားနဲ့အားထုတ်ကြတော့မယ်ဆိုရင်မမြဲတာလေးလေးတွေးလိုက်မယ်ဆင်းရဲတာလေးကိုလည်းတွေးလိုက်မယ်အစိုးမရကိုမပိုင်ကိုလှုပ်ချင်တယ်လို့မရတာလေးကိုလည်းပဲတွေးလိုက်မယ်မမြဲတာလေးကိုတွေးရင်အနိစ္စလို့ရှုမှတ်ဆင်ញင်နှလုံးသွင်းရမယ်ဆင်းရဲတာလေးကိုတွေးရင်ဒုက္ခလို့ရှုမှတ်နှလုံးသွင်းရမယ်အစိုးမရကိုမပိုင်ကိုပြုပြင်ခြင်းတို့ပြုပြင်လို့မရတာလေးကိုတွေးရင်အနတ္တလို့ဆင်ញင်ရမယ်ကိုအိမ်မှာနေရင်နဲ့မိမိတို့တတ်စွမ်းသမျှတရားအလုပ်တွေကိုကြိုးစားပြီးတော့အားထုတ်ကြတော့မယ်ဆိုရင်ကိုအိမ်မှာရှိနေတဲ့ဘုရားကံရှိမှဝင်ပြီးတော့
ထိုင်မုံထိုင်ဤဣရိယာပုတ်တို့ကိုတည်တည်ချာချာကြာကြာနာနာပြင်ဆင်ပြီးတာနဲ့မမြဲတဲ့အိဋ္ဌလက္ခဏာတွေကိုလည်းပဲဆင်ញင်ရမယ်ဆင်းရဲတဲ့ဒုက္ခလက္ခဏာတွေအစိုးမရကိုမပိုင်ကိုပြုပြင်းရင်တို့ပြုပြင်လို့မရတဲ့အနတ္တလက္ခဏာတွေကိုတည်တည်ချာချာတတိထားဝရိယစိုက်ဉာဏ်နဲ့ရှုအဲ့ဒီလိုလက္ခဏာရေးသုံးပါးကိုတတိထားဝရိယစိုက်ဉာဏ်နဲ့ရှုတာကိုတောင်ဝှေးသုံးချောင်းထောက်တယ်လို့ခေါ်တယ်မမြဲတဲ့အနိစ္စလက္ခဏာကိုရှုမှတ်နေတယ်ဆင်းရဲတဲ့ဒုက္ခလက္ခဏာအစိုးမရကိုမပိုင်ကိုလုံးချင်တယ်လို့လုံးလို့မရတဲ့အနတ္တလက္ခဏာတွေကိုဆင်ញင်နေတာကိုတောင်ဝှေးသုံးချောင်းထောက်တယ်လို့ခေါ်တယ်အဲ့ဒီလက္ခဏာရေးသုံးပါးကိုဆင်ញင်မှအဖြစ်သဘောနဲ့အပျက်သဘောကိုမြင်တွေ့လာမယ်အဲ့ဒီလိုအဖြစ်နဲ့အပျက်ကိုမြင်ပြီးဆိုရင်တော့ဖြစ်ပျက်ကဒုက္ခသစ္စာမြင်တဲ့ဉာဏ်ငါမက္ခသစ္စာသီရာကသမုဒိယသစ္စာနောင်ခန္ဓာမလာရာကនិရောဓသစ္စာလို့အဲ့ဒီလိုនិရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရအတွက်တနေ့သုံးကလက်ခုပ်တီးငါဟင်းအမြဲစားရေအေးအခါကတောက်တောင်ဝီသုံးချောင်းထောက်အန္တရာယ်ကင်းပြောက်နိဗ္ဗာန်ရောက်အလုဒိုင်ကာယီဥအောင်ကြီးအလုဒိုင်ကာမာယီဒေါခင်သီရာဝင်းတို့မိသားစုတွေဤတရားဒေသနာကိုနာယူကြည်ညိုနေကြဂုံတော်ခုနှစ်သားသမီးဓမ္မမိတ်ဆွေတရားနာပရိသတ်တွေအန္တရာယ်မှန်သမျှကင်းရန်ဆွဲမှန်သမျှရှင်းပြီးတော့အန္တရာယ်ကင်းပြောက်နိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်တနေ့သုံးကလက်ခုပ်တီးပါငါဟင်းလဲအမြဲစားပါရေအေးခဏခဏတောက်ပါတောင်ဝေးသုံးချောင်းထောက်ပါဒါဆိုရင်အန္တရာယ်ကင်းပြောက်နိဗ္ဗာန်ရောက်ပြီတနေ့သုံးကလက်ခုပ်တီးဆိုတာကတနေ့သုံးချိန်တီးပြီးဖျားရှိခိုးပါမနေ့ခင်မိုးလင်းအိယာထတစ်ချိန်ညအိယာဝင်တစ်ချိန်နဲ့နေ့လည်ခင်းတစ်ချိန်သုံးချိန်ဖျားရှိခိုးပါငါရင်အမြဲစားဆိုတာက၅ပါးသီလကိုအမြဲတမ်းလုံညွတ်အောင်ဆောင်ထိန်မှာရည်အခါကတောက်ဆိုတာမေတ္တာရည်အခါကတောက်ပေးရမယ်မေတ္တာခဏခဏပွားပေးပါလို့ဆိုလိုပါတယ်တောင်ဝေသုံးချောင်းတော့ဆိုတာကတော့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုတဲ့လက္ခဏာရည်သုံးပါးကိုများများရှုမှတ်ဆင်ញင်နှလုံးသွင်းတာကိုတောင်ဝေသုံးချောင်းထောက်တယ်လို့ခေါ်ပါတယ်အေးဒါကြောင့်ဒီကနေ့ရှုဝဝင်းကျောင်းတိုက်ကြီးအတွင်မှာမိမိတို့တတ်ဆွမ်းသမျှအလူတော်ငွေ8000ကျပ်နဲ့သင်္ကန်းပေခရအစုံသင်္ကန်းချင်းတို့ကိုဆက်ကလှူဒန်းပူဇော်ကြသည့်အလူဒါယကာဤဥအောင်ကြီးအလူဒါယကာမဤဒေါခင်သီရာဝင်းတို့မိသားစုတွေနဲ့အွန်လိုင်းမှာတရားနာယူကြီးညိုနေကြကုန်သောခုနှစ်သားသမီးဓမ္မမိတ်ဆွေတရားနာပရိသတ်တွေတနေ့သုံးကလက်ခုပ်တီးနိုင်ကြပါစေငါဟင်းလေးလည်းပဲအမြဲတမ်းသုံးဆောင်စားတော့နိုင်ကြပါစေရေအခါကတောက်နိုင်ကြ၍တောင်ဝေးသုံးချောင်းထောက်ပြီးလျင်အန္တရာယ်ကင်းပြောက်၍မဲ့ဖို့နိဗ္ဗာန်ကိုမြင်မြင်ရောက်နိုင်ကြသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်များဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒီနာမမေးမလျောမဘောမတန်ထက်တန်သောအပမာရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်းသာဓုသာဓုသာဓု